မလ23ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့2019ခုနှစ်အတွက်မြန်မာရုပ်ရှင်ထူးချွန်စုချင်းမြင့်ပွဲအခမ်းအနားကယ်ရမီပေးပွဲမှာထက်ဆင့်ကယ်ရမီနေတို့ကအကောင်းဆုံးအမျိုးသားဆက်ဆောင်စုတစုကိုထပ်မံရရှိခဲ့ပါတယ်။ပရိသတ်တွေခန့်မှန်းအားပေးထားတဲ့အတိုင်းအကယ်ရမီစုတစုထပ်မံရရှိခဲ့တဲ့အတွက်ဝမ်းသာပီတိစကားတွေကိုတရုတ်ဆောင်နေတို့ကခုလိုပဲပြောပြခဲ့ပါတယ်။ဝမ်းသာပါတယ်ပရိသတ်တွေဖြစ်စေခြင်းနဲ့ဆန္ဒနောက်ပြီးတော့ရစေခြင်းနဲ့ကားလေးနဲ့ရတဲ့အတွက်လည်းကျွန်တော်အရင်ပီတိဖြစ်မိပါတယ်လို့ဟုတ်အခုလက်တလုံးမှာလေသူပါဝင်ရိုက်ကူးထားတဲ့ဇက်ကားတွေကဟာတာကားတော်တော်များများကဇက်တိုက်အစုတလို့ယုံတင်နေရတွေကိုတွေ့ရပြီးဒီနှစ်အတွင်းမှာပဲပရိသတ်တွေကိုရတ္တအသည့်ပေးနိုင်တဲ့ရုပ်ရှင်ကားတကားယုံတင်မှုရှိတဲ့အကြောင်းတရုတ်ဆောင်နေတို့ကအခုလိုပဲပြောပါရစေ။ကျော်ရိုက်ကူးခဲ့တဲ့အချိန်တုန်းကတော့ဒီ3-5ဇက်တိုက်ရိုက်ခဲ့တာတော့မဟုတ်ဘူးပေါ့နော်။ကျွန်တော်ကစကဂျူးနဲ့သွားတဲ့အခါကျတော့ဒီကား3-5ကလို့တောက်လျှောက်ဖြစ်သွားတာလေးတခုတော့နည်းနည်းလေးပရိသတ်တော်ဟိုနည်းနည်းလေးဒီရတပိုင်းကနည်းနည်းလေးထပ်နေတဲ့သဘောတော့ရှိတာပေါ့ဒါပေမဲ့တကြံအပြီးမှာ romance ကတကယုံတင်မှုရှိတယ်ဆိုတော့ဟိုကနှစ်သစ်မှာတော့ဟိုအဲ့လိုရတအစ်စ်လေးနဲ့စပါပါဟုတ်2019ခုနှစ်အတွက်အကောင်းဆုံးအမျိုးသားဆက်ဆောင်စုကိုတော့ပရိသတ်တွေခန့်မှန်းအားပေးထားတဲ့အတိုင်းတရုတ်ဆောင်နေတို့ကတာတေကြီးရုပ်ရှင်ဇာတ်ကားနဲ့ရယူသွားတာပဲဖြစ်ပါတယ်ဒါကြောင့်တရုတ်ဆောင်နေတို့ဟာလက်ရှိမှာအကယ်ဒမီစု3စုရှင်ဖြစ်ပါတယ်Thank you.